ပုံစံလေးတွေကလည်းစမ်းနေပေါ့မိတော့မင်းရောင်းကချက်ပေါက်ကနေပြီးတော့ဘလို့အင်ကြီးဒီဇိုင်းလေးပို့လိုက်တော့အရင်လည်းပုံစံလေးတွေကပေါ့နော်ပြူလည်းဖြစ်တယ်ပြီးစမတ်လည်းကြားရပုံစံလေးဆိုတော့တော်တော်လေးကိုလည်းသဘောကျတယ်ဟုတ်မယ်လေးဝတ်တော့ကိုကြီးကခဏကိုပိန်ပါတယ်လို့ထင်ရတာပေါ့နော်ပုံမှန်ဆိုတော့မိတော့ဟိုမြန်မာဝတ်စုံတွေဝတ်များတာများတယ်အခုလာပြီးတော့ဒါခေါ်ပြီးနေလဲဒါခဏသိင်းလို့ဒ
可能就是我的货架来哈。Amelia Blue Sinagreso, Boma Gala, Guerri, Tessa, Amea Lupo, Yosa Mushige, New Nine, Bucazalo, Amel, Betonga, Mesovio, Gala Pian, there were some Tosa Locaba. Design Bani, Jaro, Nuabono, Nelly Quetra, Boma Wedding, Bones and Mulan, Matua, Amepini, Dodja, Nelly Quetra, Nelly Josa Gabari.